မင်္ဂလာပါရှင်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုအစည်းအဝေးကနေအော်တိုဝါလာ73ရက်ဒီကနေ့နေ့နဲ့ခုနှစ်နာရီချင်းထုတ်ပြန်လိုက်တဲ့သတင်းကိုကြေညာပါမယ်ရှင်မင်္ဂလာပင်လယ်ော်အရှေ့မြောက်ပိုင်းနဲ့အရှေ့အလယ်ပိုင်းတို့တွင်တိမ်အထင်အထင်ဖြစ်ထွန်းနေပါတယ်ကပလီပင်လယ်ပြင်နဲ့ကြမင်္ဂလာပင်လယ်အော်တိုတွင်မုတ်တုံလေးရနေနေပါတယ်ဒီကနေ့ညနေအထိခန့်မှန်းချက်ကတော့မကွေတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးရခိုင်ပြည်နယ်နဲ့ကယားပြည်နယ်တို့တွင်နေရာကျကျနေပြည်တော်မန္တလေးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးရှမ်းပြည်နယ်အရှေ့ပိုင်းချင်းပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့တွင်နေရာစိစိကျန်းတိုင်းဒေသကြီးနဲ့ပြည်နယ်တို့တွင်နေရာအနှံ့အပြားမှုထွေကျုံရွာပြီးစကိုင်းတိုင်းဒေသကြီးနဲ့မန္တလေးတိုင်းဒေသကြီးတို့တွင်နေရာကွက်ရိပ်မှုကြီးနေပါတယ်ရွာရံတို့ပြည်ဖြစ်ပါတယ်မြမပင်လေပြင်းနဲ့လှိုင်းနေငယ်မှာလှိုင်းသိင်တင်ရှိပါမယ်လှိုင်းမြင်မှာမြမကန်ရံတစ်ချောင်းနဲ့ကန်းလွန်ပင်လေပြင်းတို့တွင်လေးဘီမှ6ဘီခန့်ရှိနေပါတယ်နောက်နေ့အတွက်ခမ်းမတ်ချက်ကတော့ကပလီပင်လေပြင်းနဲ့မင်္ဂလာပင်လေအော်တောင်ပိုင်းတို့တွင်မုတ်တုံလေးစနစ်အားနေနေပါမယ်။နေပြီးတော့ရန်ကုန်မြို့မန္တလေးမြို့နဲ့အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိခမ်းမတ်ချက်ကတော့နေရာကွက်ကြောင့်မထေချုံရပါမယ်။ရွာရံတို့ပြည်ဖြစ်ပါရဲ့ရှင်။